ကွန်ပျူတာ basics video lesson number 10ပေါ့နော်10 number 10ရောက်ပြီကျွန်တော် video number lesson 10မှာဘာရှင်းပြမလဲဆိုတော့ကျွန်တော် machine မတိမဖြစ်သိရမယ့်အကြောင်းပေါ့နော်ကွန်ပျူတာတွေသုံးပြီဆိုရင်မတိမဖြစ်သိရမယ့်အကြောင်းအရာတွေသင်ပေးမယ်အဲ့မှာအဓိကပြောချင်တာ file extension ပေါ့နော်ကျွန်တော် file extension ကိုကောင်းစွာနားလည်ဖို့လိုအပ်ပါတယ် file extension ဆိုတာဘယ်လိုမျိုးလဲဆိုတော့ file name ရဲ့အနောက်မှာပါတဲ့ dot အနောက်ကဥပဆိုင်ပေါ့နော်ဓာတ်ပုံတွေဆိုဘယ်လိုစုံလေးရှိလဲဆိုရင်ဓာတ်ပုံတွေရဲ့အနောက်မှာကျွန်တော်က .png ဒါမှမဟုတ် .jpg ဒါမှမဟုတ် .jpeg နဲ့စုံလေးရှိတယ်။ဗီဒီယိုဆိုရင် .mp4 .avi .mmk ဆိုပြီးမှရှိတယ်ပေါ့နော်။ဒီတက်အများကြီးဟာလည်းရှိပါတယ်။အဲ့ဒါကိုကျွန်တော်လက်တွေ့ပြပေးမယ်။ကျွန်တော် file extension ကိုတည်ချင်တယ်ဆိုရင်ဘယ်လိုလုပ်ရလဲဆိုရင်ဥပမာကျွန်တော်ပြမယ်။ဒီတချင်းရဲ့ file extension ကိုတည်ချင်တာ mp3 ပေါ့နော်။သူ့ regly talk properties ကို name အဲ့ဒါဆိုရင် तू က file extension က .mp3 ပြဒီမှာ .mp3 तू က music အမျိုးအစားဖြစ်တယ် तू က .mp3 ဒါသူ့ရဲ့ file extension မှာเนาะဒါ music file ဟုတ်ပြီတော့ဓာတ်ပုံနေဆိုရင်ရောဓာတ်ပုံနေဆိုရင် right click talk property ဒီဓာတ်ပုံရဲ့ file extension က .jpg ပေါ့เนาะ jpg နဲ့ .jpg နဲ့စုံတယ်file extension ရ jpg.jpg ဖြစ်တယ်ဒါဓာတ်ပုံ right click properties သူလည်းအတူတူပါပဲ jpg နဲ့စုံတယ်ဟုတ်ပြီဒါဓာတ်ပုံရဲ့ file extension ခုနက music ရဲ့ file extension video ရဲ့ file extension အောင်ကျွန်တော်တစ်ချက်ကြည့်အောင် right click ထောက်မယ် properties နေမယ်သူကတော့ .mp4 ပေါ့နော်သူရဲ့ file extension က .mp4 တော့ video file မျိုးစားဖြစ်တယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ software တွေဆိုရင်ရောကျွန်တော်တို့ဒီမှာ software တွေဆိုရင်ဒါ .eac နဲ့ window မှာဆို .exe နဲ့စုံတယ်ကျွန်တော်ပြပေးမယ် right click talk properties ကိုတစ်ချက်နဲ့အဲ့မှာဆိုရင်ဒီမှာ .exe သူက application software မျိုးစားဖြစ်တဲ့အတွက် .eac နဲ့အဆုံးတက်တယ်ပေါ့နော်အဲ့ဒါ software တွေဆို .eac နဲ့အဆုံးတက်တယ်ကျွန်တော်တို့website တွေဆိုရင်ဘာနဲ့အဆုံးတက်မလဲပေါ့နော်ဥပမာကျွန်တော်ပြပေးမယ် website တွေဆိုရင် regular talk property website မျက်နှာရယ်ဆိုရင် regular talk property website စာမျက်နှာရယ်ဆိုရင် .html နဲ့စုံတယ်ဒါ3ထားပြီးပါကျွန်တော် file တင်တဲ့ခါကျရင်အရေးကြီးတယ်ဘာ file extension နဲ့တင်နေဆိုတာအရေးကြီးတယ်ကိုတင်လိုက်တဲ့ပုံမူဒီမှာ file တွေကွာတော့မှာပေါ့နော်ဟုတ်ပြီကျွန်တော်တို့ PowerPoint ကို PowerPoint ဆိုရင် PowerPoint file ဆိုရင်ဒီက file extension က file extension က .ppts နဲ့စုံလေးရှိရဲဒါဆိုရင်ဘာ PowerPoint file extension ပေါ့နော် Microsoft Word extension ဆို .docx နဲ့စုံနေပေါ့နော်ကျွန်တော်တို့ရိုးရိုးစာ file extension ဆိုဘယ်လိုစုံလဲဆိုရင်ကျွန်တော်ပြမယ်ကျွန်တော်သူ့ကိုတင်လိုက်မယ် save လိုက်မယ် this desktop ထားမယ်နာမည်ပေးမယ် aaff လို့ပေးလိုက်မယ် save လိုက်ပြီဟုတ်ပြီကျွန်တော်ဒီမှာ file တစ်ဖိုင်ရတယ်ဒါကတော့စာဖိုင်ပေါ့နော်ရိုးရိုးစာဖိုင်ရိုးရိုးစာဖိုင်ဆိုရင် right click talk properties နဲ့ရိုးရိုးစာဖိုင်ဆိုတော့ .thc နဲ့အဆုံးတက်လေးရှိရယ် .thc နဲ့အဆုံးတက်လေးရှိရယ်ဒါတော့ရိုးရိုးစာဖိုင်ပေါ့နော်အဲ့တော့ကျွန်တော်အဓိကပြောချင်တာ file extension တွေကိုလည်းနားလည်ဖို့လိုတယ်အဲ့ဒီအတွက်ကျွန်တော်ဒီဗီဒီယိုတင်လက်ဆာမှာထည့်ပေးလိုက်ခြင်းဖြစ်ပါတယ်နားလည်မယ်လို့ထင်ပါတယ်